မြန်မာစကားကအဆိုပညာရှင်ကြီးများနောင်လဲမဆိုနဲ့ဆိုပြီးလဲမနှောင်းနဲ့ I am Sally ဟမ် ဝါပြီးလို့လိပါ sorry နည်းနည်းရလာမသိဘူးနည်းနည်းဟိုစာသားလေးကမြန်မာနဲ့ဟိုနဲ့ကူးနေရောလေနော်နည်းနည်းလေးပြန်စဉ်းစားလာပါနော်စာသားတွေကဟို I am flying I am flying Oh my god Wow Crowd the sea crowd the sky I am flying I am flying I'll fly out ကျွန်တော်သူရဲ့တလုံးတွေစကားလေးတစ်ခုလုံးပြောချင်လို့ပါရှင်ခုန်စီတဲ့အိမ်မလေးတလုံးသားတွေမှာရှိရလား sorry ပါဗျာ ရတယ် ကျွန်တော်ကိုယ်ပိုင်တဲ့ချင်းတစ်ပုဒ်ဆိုပေးပါမယ်ကျွန်တော်ကိုယ်ပိုင်ချင်းထွက်ထားတာတော့3လေးပုဒ်တော့ရှိပါတယ် Oh my god Wow ဒီကျွန်တော်ဘယ်လိုပြောဒီတော့ဘယ်လိုnow is တဲ့မအသေးလေးတွေကွဲနေတယ်ဖန်ခွဲလေးတဲ့မလွမ်းလေးတွေထဲကရဲ့အရှုံးတမလေးမော့တောင်နေတယ်မော့တောင်နေတယ် ဟမ် ဟ